လူတွေရဲ့ကဘာကြီးอ่ะဘယ်ပုံပြတ်သွားပြီဘယ်ပုံစတော့ဆိုတော့ပြတ်ချာတော့အကျယ်မပြောတော့ဘူးကဘာကြီးอ่ะဘာနဲ့ပြတ်တုံးဆိုရင်မီးလောင်လို့လည်းပြတ်တယ်ရေကြီးလို့လည်းပြတ်တယ်လေတိုက်လို့လည်းပြတ်လေဆိုတာတမန်လေမဟုတ်ရှိသမျှအကုန်လွတ်သွားအောင်ပြင်းထန်တဲ့လေမုန်တိုင်းကြီးတိုက်လိုက်လို့ရှိရင်ရုပ်ဝတ္ထုတွေဘာမှမကြံ့အောင်အတုံးခဲတွေဘာမှမကြံ့အောင်လွင့်သွားအောင်တိုက်တဲ့လေမျိုးကဘာကြီးချက်တဲ့လေမိကလည်းပဲပြားတော့မကြံ့အောင်လောင်လိုက်တဲ့မိရေကလည်းပဲအကုန်လုံးလွှမ်းပြီးတော့အတုံးခဲတစ်ခုမှမကြံ့အောင်ဖြတ်စည်းတဲ့ရေနော်ကဘာဖြစ်အရာအင်းအားစုကြီးသုံးခုကရေရဲ့လေရဲ့မိရဲ့အဲ့ဒီသုံးခုတွေကတစ်ခုခုဖြတ်သွားလို့ဒီကနေ့လူတွေရဲ့ကဘာကြီးတစ်ခုလုံးဟာပျောက်သွား။ဟောဒီဗဒကဘာကကုသန္တမြတ်စွာဘုရားမတိုင်ခင်ကလူလောကလူကဘာကြီးစัจ java လာတထောင်တပြိုင်နဲ့တခါလဲပျောက်သွား။ကဘာလောကကြီးအလေကပျောက်သွားပြီ။ဘာဖြစ်တယ်ဆိုရင်အာကာသဟင်းနှင်းပြင်းကြီးပဲရှိတယ်။အဲ့ဒါလို့ကဘာကြီးပြက်နေပြီဆိုလို့ရှိရင်လူသားတွေဘယ်ရောက်ကုန်တော့ဆိုတော့ကဘာမပြက်ခင်ကတည်းကကဘာပြက်တော့မယ်ဆိုတဲ့သတင်းစိုးကြီးကပေါ်နေတော့လူတွေဟာကြောက်เสียရှင်ကြောက်တတ်သည့်အတွက်ကြောင့်ကိုချင်းတရားတွေပိုကောင်းပြီးတရားဓမ္မတွေချင့်ညာလို့တည်တဲ့အခါမြတ်မကြီးဖြစ်ကုန်ရတယ်လို့ပြောမေတ္တာဘာဝနာပွားပြီးတည်တဲ့အခါဘယ်ရောက်မတော့ဆိုအဘဒ္ဒရာဘုမကြီးကိုရောက်သွားကြတယ်အဲ့ဒီအဘဒ္ဒရာမြတ်ကုံရောက်တဲ့အချိန်မှာဟောဒီကဘာကြီးကပျက်စီးသွားဘာမှမကြံ့အောင်ပျက်စီးသွားပြစည်းသွားပြီးတော့နောက်ဒီကဘာကြီးကဘယ်ပုံပြန်ကြည်လာတော့ဆိုရင်မိုးကြီးမရမနာရွာလိုက်တာရွာချလိုက်တဲ့မိုးဟာအာကန္တလာဟာပြင်ကြီးထဲမှာရွာချတဲ့မိုးဖြစ်လို့အောက်ကလေလူကြီးကခံထားတော့မိုးပေါက်ကြီးတစ်ခုရဲ့ဖြစ်တယ်ဒါကဒီကဘာလုံးကြီးဖြစ်လာဖို့အတွက်မိုးရည်ပြင်ကြီးတစ်ခုရဲ့ဖြစ်လာအဲ့ဒါလို့ဖြစ်လာတဲ့အချိန်မှာနေပေါင်းများစွာကြားလာပြီဆိုတဲ့အခါမှာဟောဒီကဘာကြီးကအလင်းရောင်မရှိဘဲနဲ့လုံးဝမဲမောင်နေတယ်ရေပြင်းကြီးပဲဖြစ်နေတယ်အဲ့ချိန်ရေပြင်းကြီးကနှောင်းနေတယ်ကုန်းဆိုတာတခုမှမပေါ်သေးဘူးအဲ့ဒီချိန်မှာရေပြင်းကြီးကနှောင်းပြီးတော့မောင်တိဖြစ်နေတဲ့အချိန်အဲ့ဒီချိန်မှာလူသားတွေစားပေါ်လာလူသားတွေပဲပေါ်စားပေါ်တော့စေဘယ်ကလာတော့ဆိုလို့ရှိရင်ခုနအဘဒ္ဒရာဘုံရောက်သွားတဲ့ဗြဟ္မာတွေတဲကနေပြီးတော့သက်တမ်းစိတ်တဲ့ဗြဟ္မာတွေကသုတေစိတ်ကြပြီးတော့ဟောဒီလူဘုံလူဌာနဖြစ်လာမဲ့အာကာသလေဟာပြင်းကြီးတဲ့မှာရေပြင်းကြီးဖြစ်နေတဲ့မောင်မဲနေတဲ့နေရာတစ်ခုပေါ်မှာကောင်းကင်မှာလာပြီးတော့တတ္တဝါလာဖြစ်ကြတယ်အဲ့ဒီပုဂ္ဂိုလ်တွေကဇမားတွေလိုပဲသူတို့မှာသူတို့ရဲ့ခန္ဓာကိုယ်ကစိတ်ဓာတ်ကဖန်ဆင်းထားတဲ့ခန္ဓာကိုယ်မနှောမယ။တယံပကကိုယောင်ကိုယ်ဝါတွေနဲ့ခန္ဓာကိုယ်ကထွက်တဲ့ကိုယောင်ကိုယ်ဝါတွေနဲ့အစားအစာကလည်းပိဋိပက္ခသူတို့စိတ်ထဲမှာအမြဲတမ်းပြောနေတော့ပိဋိပဲစားနေကြတယ်။ပိဋိတာနဲ့အစာဆိုတာတခြားအစာမရှိဘူးလို့ပြောတာနော်။ကျင်နဲ့နဲ့တပြောရှင်ပြီးတော့ဒီလိုနေကြတယ်အန္တလိခဆရာသူတို့နေတဲ့နေရာအောက်ကရေပြင်းကြီးနဲ့ကောင်းဝင်ဒါပဲရှိတယ်အဲ့ဒါကြောင့်မလို့သူတို့နေတဲ့နေရာကကောင်းဝင်ချင်မှာပဲနေကြဒါပထမဆုံးလူသားတွေပထမဆုံးလူသားတွေဟာမနှောမယစိတ်ကနေဝေးဖွားလာတဲ့ရုပ်ခန္ဓာအမတန်နှုညံ့သိမ်မွေးတဲ့ရုပ်ခန္ဓာတယံပပကိုယောင်ကိုဝါးတွေနဲ့ကိုယ်ပိုင်အလေးရောင်နေနဲ့နေကြတယ်ပိဋိဘက်ခပိဋိဆိုတဲ့အစာကိုစားတယ်အတ္တလိခဆရာကောင်းငင်ပုံမှာသွားလာနေကြတယ်နှစ်ပေါင်းဘလောက်ကြာလဲဆိုတော့မပြောနိုင်တော့အောင်နှစ်ပေါင်းများစွာဒါကဘာဥကလူသားတွေရဲ့အဆင့်တန်းမှာကြည့်နော်ကောင်းငင်သွားတယ်ပိဋိကိုသာစားတယ်ကိုယ်ရောင်ပေါ်ဝါနေနဲ့နေကြတယ်အဲ့ဒီအဆင့်တန်းပထမဆုံးလူသားဒါဖြစ်မှာမဟုတ်ဘူးသူတို့ကလူသားတွေ
Now, Nippon Chare Kajaro Pachilale, Lusro. Kuna Kabam Yijin, Yijin Yia Pachilalan. Nippon Chare Kajaro, Yadi Uruja, Jongle Muri Chenna. Sijin Boma Pachilala, Omosu. Nuanu Chu Tavio, Ekan Lade Kama, Boma Malai Niri Della Shidama. ไอ้ระดูเวยีเปลี่ยนบ่มามลายเด็ดตะหนูเวอมาลีเด็ดล่ะทีนี้ครีนขอได้อมาลีนี่เด็ดล่ะไอ้ระดูยีเปลี่ยนบ่มาอปอยันจอลีเต็นล่ะอปอยันจอลีเต็นล่ะได้ขาจ้ะก้องเกมาเล่นๆตั้วล่ะนี่ได้หลูตาမျိုးหน่วยกบ้าอู้หลูตาเดียวกะผู้บัวลงมาเลยตัวอ่ะ สุสันตะเดะตะเลชิเดบ่อะคู่จ่ารอแลไอ้ยีเปลี่ยนบ่มาอะคู่หลุมไลด์ตะตะหลุเต็ดนี่เดอะยาเลโหตูอะเมียนเนอะเส้นหยองกะท้อบะเนอะลาตะรันตูเดอะนั่นกะเนปวยฉายเดเดไอ้รอตูอะอะเส้นเลกะเนละเดอะนั่นเลยะเนก้าวเน อย่าดาเบลุชื่อมะแลดูลักคลีเนี่ยตุ๊บพี่แล้วยัดฉิเลยเสร็จฉิได้คาจ้ะรออย่าดากันเนี่ยป้ายยิอย่าดาโลอมตะชูเลยชูတော့ตูยัดฉิไล่ได้คาชาวอเต็นไล่ได้คามาอย่าดาตะမျိုးดูคันษาได้ป้ออะเย็นตรงก็รอปิตี้เนี่ยနေดาเลยอสาไม่สาบูดาปรมาโลด้วยจุ๊กตะคู่เว้ยปรมาโลด้วยจุ๊กตะคู่ไอ้น่ะนี่กูยัดฉิไล่ได้คาตะโกลงใส่ตัวพี่แล้วอย่าดาตะမျိုးคันษาได้อ่ะ ก็ใจตัวบาผิดตาตรงสู้ซ้าเจนเนี่ยตนาอาตาฤวินล่ะตนาฉะป้อล่ะเลยลูกเปล่าดาดีเฉยมาอสาซ้าหลูเนี่ยตนาตาก็ถับไปวินล่ะเออตู้กูนมูนาอยู่พี่จันเนี่ยหลูฤาก็เลยเฮ้ตังเงินบาลุกตาတော့ทีแม้ดาฤมีฉีซันก้าวเนี่ยเมยัดฉีซันปอดูอ่ะล่ะละช้องนี้เนี่ยตู้ยัดฉีดีตู้อ่ะล่ะละช้องนี้เนี่ยตู้ยัดฉีเนี่ย เสร็จจริงๆก็หนีไปแล้วอยากจะสิมันติดละได้อาการจ้ะแล้วเนี่ยก้อก่อพี่แล้วซ้าจ้ะได้อเส้นยောက်ละจ้ะเลยเตี่ยวพี่เตี่ยวเตี่ยวพี่เตี่ยวลูสระเตี่ยวลงไหนลงได้เนี่ยอเส้นชื่อเลยเออซ้าไล่จ้ะบาผิดตัวลงซะปิติเรียนซ้านี่ลงมาขันธ์กูอ่ะอย่างนี้ถั่วเลยไอ้นี่รตปฐวีลุขอได้เยบอสีนี้โหซ้าไล่ได้อาการจ้ะบาผิดละลง ခန္ဓာကိုယ်ကအယောင်နေပြောက်ကုန်ဒါပြလို့အစာစားတဲ့အခါကျတော့ခဏမနှောမရဆိုတဲ့စိတ်နဲ့ဖန်တီးထားတဲ့ရုပ်ကိုကြီးကကျန်းလာကျန်းလာတဲ့အခါကျတော့အယောင်တစ်ဖြည်းဖြည်းမှိန်သွားတယ်လို့ဆိုတော့ကဲလူသားတွေဟာကြည့်ငကိုယ်တော့ကကိုယောင်ကိုဝါတောက်ပနေတဲ့လူသားတွေဟာအယောင်ပြောက်သွားတယ်ဘာကြောင့်အယောင်ပြောက်အစာစားခြင်းနဲ့တဏှာကြောင့်ပြောက်တာတဲ့ကဲဟုတ်ကဲ့မှန်ပါဗျာ တဏှာဆိုတဲ့ဒီတဘာဝတရားဝင်လာတာဟာလူခန္ဓာကိုယ်ကကိုယ်ရောင်ကိုယ်ဝါတောင်ပျောက်သွားစေနိုင်တယ်အဲ့ဒီတော့ပျောက်သွားရောပျောက်သွားပြီးတော့အဲ့ဒီရတ္တပထဝီဆိုတဲ့မြေစီကိုစားပြီးတော့လူတွေဟာနှစ်ပေါင်းအကြာကြီးဒီတိုင်းဆက်ပြီးတော့သွားနေကြအဲ့တော့ကိုယ်ရောင်ကိုယ်ဝါတွေပျောက်သွားတဲ့အခါဘာဖြစ်လဲအမောင်ကြီးကြတော့အမောင်ကြီးကြတော့သူတို့လန့်သွားပေါ့ကြောက်ကြ ไอ้นี่เฉยมากบาจี้อ่ะเปลี่ยนပြီးတော့ជីช้อนလာတယ်အောင်းဩစရာကောင်းတဲ့အနည်းအောင်ရှိတဲ့နေကြီးတစ်ခုပေါ်လာတယ်ပေါ့သူတို့ရဲ့ကံကြမ္မာကြောင့်ရှိကခုခေတ်လို့ဆိုရင်ဂျိုးတစ်ခုပေါ့နော်ကောင်းငင်အားနေပြီးအယောင်ဝါရှိတဲ့နေကြီးပေါ်လာတယ်နေကြီးပေါ်လာလို့သူတို့စိတ်ထဲမှာ เยวนิสิทธิ์นี่ปอโลเนโกตุริยะโลนามเปิดน่ะตุระสรายะเยเนี่ยสรเทพเปิดเยเยมุโกဖြစ်စီတတ်တော့ကြောင့်ตุริยะเยเยစီတဲ့အလင်းရောင်ပဲအော်အလင်းရောင်ကြီးပေါ်လာတော့သူတို့အင်းအားတွေတက်ကြွားပြီးတော့လူတွေကเยเยဝုံးဖြစ်လာကြ